이 MSF 로 거래 내지미 자사장이 아포 안에 비로 진짜 이제 그 토바래 아 디니아마 저놈 몇 마네 가 소리 신 가바보마 짜마이 사사장 마 소리 안양 편성 보 디 고바가 변지 너 top 10 보너 세 나이간 세네마 빠래 소 비로 토타바래 소 디아네 빠들로 시야 밤야 보리 위반 뼈자 진나 심을래 그냥 범안행간 뒤마 짜마이 사사장 무 비리 카마 တချို့သောလိုအပ်ချက်တွေကိုဖြည့်ဆည်းတဲ့နေရာမှာဒီမြန်မာနိုင်ငံအကြမ်းမာကြီးစောင့်ရှောက်မှုပေးနေတဲ့ဌာနများအနေနဲ့လိုအပ်တဲ့အဲအကြမ်းမာကြီးစောင့်ရှောက်မှုကိုပြေဝမပေးနိုင်တော့တွေ့ရပါတယ်အဲ့ဒါတွေကြောင့်မလို့ဥပမာပြောမယ်ဆိုရှင် ကျွန်တော်တို့ HIV AIDS ရောဂါမျိုးတွေနောက်ပြီးတော့တဘာဝဘေးအန္တရာယ်ကြောက်ရောက်တဲ့အခါမှာကျွန်တော်တို့အလျင်မြန်ပေါ့လေ ဒုက္ခ ဘေးဒုက္ခ ကြောက်တဲ့လူတို့ကယ်ဆယ်ရေးလုပ်ငန်းတွေကျမကြီးဆောင်ရှောင်ပေးတဲ့လုပ်ငန်းတွေရှိပါတယ်အဲ့ဒီလိုလုပ်ငန်းတွေမှာလည်းပဲဗမာနိုင်ငံရဲ့အရေးယူဆောင်ရွက်တုံ့ပြန်မှုဟာနှေးကွေးဓာတ်တွေမလုံလောက်တာတွေတွေ့ရပါတယ်ဒါကြောင့်နေစည်းမချဆောင်များအဖွဲ့အနေနဲ့အခုလိုပေါ့လေဝေဖန်သုံးသပ်ပြီးတော့ကျမကြီးဆောင်ရှောက်မှုအဆိုးအဝါဆုံးထိတ်တန်းနိုင်ငံ၁၀နိုင်ငံစည်းမှာဗမာနိုင်ငံကိ
ဒီနေရာမှာဆိုလို့ရှိရင်အဓိကပေါ့နံပါတ် 1 ပေါ့နော်။ဒါ HIV ဖြစ်ပွားတဲ့နှုန်းမှာမြန်မာအများကြီးတယ်။အဲ့အဲ့လိုများပြီးတော့မှဒါကြောင့်ဖြစ်လာတယ်ပေါ့လေ။ဘေးထွက်ဆိုးကျိုးတွေအများပြားဖြစ်နေတာတွေ။အဒီဘော်ဒီမှာသူတို့ကအဓိကထားပြီးတော့မြန်မာပြည်ကို ဒီ top 10 ပေါ့နော်။အဆိုအဝါဆုံးကျန်းမာရေးဆောင်ရှားမှုစံနိုင်ငံဆင်းထဲမှာထည့်လို့ပြောပါတယ်။အဲ့တော့ HIV AIDS နဲ့ပတ်သက်ပြီးသူတို့ကအဓိကထိတ်မှတင်ထားတာနဲ့ပတ်သက်လို့ဆရာပါများပြောချင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ခင်ဗျာ။ အခုကျွန်တော်တို့တရားသိရတဲ့အခြေအနေတွေအရဆိုရှင်မြန်မာနိုင်ငံအတွင်းမှာ HIV/AIDS ခံစားနေရတဲ့ဝေဒနာရှင်တော်တော်များများဟာကျန်းမာရေးဆောင်ရှားမှုတွေဆေးဝါးမလုံလောက်ခြင်းကျန်းမာရေးဆောင်ရှားမှုဆေးဝါးမလုံလောက်ခြင်းအပြင်လူမှုရေးအရစိတ်ပိုင်းဆိုင်ရာအမြင့်တင်ပေးမှုအပိုင်းတွေမှာလည်းပဲအင်မတန်အားနည်းချက်တွေရှိနေတဲ့အတွက်ကြောင့်မလို့တော်တော်များများဟာပေါ့လေကျွန်တော်တို့ HIV/AIDS လူနာတွေအနေနဲ့ပြည်
ဒီအချိုင်ဗီအေဒက်စ်လူနာတွေကကျောင်းမှာရေးဆေးဝါးကုသမှုခံယူရတဲ့သတင်းတွေလည်းကျွန်တော်ကြားရပါတယ်ဒီတော့ခြုံပြောမယ်ဆိုရင်အချိုင်ဗီအေဒက်စ်နဲ့ပတ်သက်လို့ကျောင်းမှာရေးဆောင်ရှောက်မှုဟာမြန်မာနိုင်ငံအတွင်းမှာလိုအပ်ချက်တွေအများကြီးရှိနေပါသေးတယ်ကမ္ဘာအဆင့်အတန်းနဲ့ကြီးမယ်ဆိုလို့ရှိရင်လည်းအမတန်နှိမ့်ချနေသေးတဲ့အခုလို့ဟုတ်လေ MSF နေဈေးမချဆောင်အောင်များအဖွဲ့ကမြန်မာနိုင်ငံရဲ့ကျောင်းမှာရေးဆောင်ရှောက်မှုအဆင့်အတန်းကိုအဆိုးဝါးဆုံးဆယ်နိုင်ငံမှာထည့်သွင်းတယ်လို့ကျွန်တော်ယူဆပါတယ် ဟုတ်ကဲ့နောက်တစ်ချက်အနေနဲ့လေဒီနာဂိပေါ့နော်ဒီမုန်တိုင်းတင့်ကြယ်ဒေသတွေမှာဒီနိုင်ငံတကာအနေပြီးတော့ကူညီတယ်တော်တော်များများပေါ့နော်ဟုတ်ကဲ့ဒီရာကူညီတယ်ဒီဟာတွေကိုဟိုဒုက္ခသည်စီမရောက်သွားတဲ့အနေအထားတွေကိုလည်းဒီ MSF အဖွဲ့ရနေပြီးတော့ဒီဒီဟာလည်းအဓိကဟိုအချက်အနေနဲ့ပေါ့လေအေးရှန်ပြည်တွေမကပဲနဲ့နာဂိကိစ္စမှာကယ်ဆယ်ရေးလုပ်ငန်းတွေကျမရေးလုပ်ငန်းတွေမှာလည်းဟိုအစိုးရရဲ့လုံဆောင်မှုတွေပုံမှာကြည့်ပြီးတော့မှသူတို့ကလူအစိုးရဆုံးဆန်နိုင်ငံမှာဆင်းနေမှာတွင်းတယ်လို့လဲဆိုပါတယ် ဟုတ်ပါတယ်ခင်ဗျကျွန်တော်တို့တဘာဝဘေးအန္တရာယ်ကြောက်တဲ့အခါမှာကျမကြီးစောင့်ရှောက်မှုပေးတဲ့တာဝန်ရှိသူများအနေနဲ့ကောအုပ်ချုပ်မှုပိုင်းဆိုင်ရာအရာပါကျွန်တော်တို့ဒီနာဂိဒုက္ခတွေတဘာဝဘေးအန္တရာယ်ကြောက်တဲ့လူတွေကိုကယ်ဆယ်ရေးလုပ်ငန်းတွေပြန်လည်ပြီးတော့ကုသရေးလုပ်ငန်းလုပ်တာတွေဟာအချိန်တော်တော်လေးနှေးကွေးတာကိုတွေးရပါတယ်အဲ့တော့ဒါလည်းပဲကျွန်တော်တို့အပြည်ပြည်ဆိုင်ရာ
ဒီနေ့ကျွန်တော်တို့မြန်မာနိုင်ငံရဲ့ကျန်းမာရေးစောင့်ရှောက်မှုတဘာဝဘေးအန္တရာယ်ကစေးလုပ်ငန်းတွေဟာအစ်မတန်ပဲနေခွေပြီးတော့နောက်ကျတာကိုတွေ့ရပါတယ်အဲ့ဒီအချိန်တုန်းကကျွန်တော်တို့တရုတ်နိုင်ငံမှာလည်းငလျင်လှုပ်သွားတဲ့အခါမှာကျွန်တော်တို့အိန္ဒိယတရုတ်နိုင်ငံရဲ့တဘာဝဘေးအန္တရာယ်ပုံမှာအရေးယူဆောင်ရွက်ပုံနဲ့ကျွန်တော်မြန်မာနိုင်ငံဆောင်ရွက်ပုံဟာအတော်လေးကွာခြားတာကိုက
ที่ชี้จ้าบาร์เลยถ้าเจ้ามาในงานจันทร์เราคุ้นรู้พอเลยจะมาไอ้สองช่องมือโซฮาร์เรนในงานเสียงมาเว้นตัวจริงพี่บาร์เลยคุณรู้ไหมว่าไอ้ชายมีจังเปลี่ยนดีนาเกดีได้ยังจะมาไอ้สองช่องมือเกษมุลงานเนี่ยเปลี่ยนพอเลยมาพี่มาจะใช้ย้อนอะไรอันนี้ทารีก็จะไปรู้เปลี่ยนอะไรอุมาเปลี่ยนจะดีบัฟลูรูฮามิวบ่จังเงาตัวกุลูฮามิวอะไรทายมาเลยเปลี่ยนอะไรรู้ที่อุมาเลยเปลี่ยนซานีบี ไอ้นี่ทำมาไม่มาพี่มาอ๋อที่จังเงาตัวกุลเนี่ยพัฒน์เลยสุยาเอ๋จูเรนกาเวมูรูไอ้นี่ทารีเอาไปรู้สิโอเคจังเงาตัวกุลยอกาเนี่ยพัฒน์เมื่อสุชินเลยเวดีใจมาเวจันนรุไม่ต้องกู้เสียงเนี่ยจังเงาตัวกุลยอกาฮะยอกาปูไวรัสอะคุลุมอยู่ยาดีเอเรชิงมาตัวแต่ฉันฉันทำหัว ผมวิวเส้นทางในเน็ตด้วยกู้โซยเจนรู้จัดยาเรชินีเปียบอกเลยเปียงกางทองหลายทบมาสิบาร์เลยที่พิมานในงานเนี่ยอินดีเจนในเมืองที่จันดีเลยไทยในงานการกัมพูชาซาชีเลยเจนรู้ดีในงานดีมาเนาะเจนรู้บังกลาเทศบอกเลยไอ้ลุนในงานดีมาเจ้าเงินตัวกูอยากเปลี่ยนเลยบีโร่เนาะพี่บ้านนี่เลยที่นี่จัดยาบาร์เลยไทยในงานมาส่วนเจนรู้กูที่ไทยในงานมีเอาใบมาสิเลย ขยายตัวมีมีมาเลยเว้ที่ฮารีเนี่ยพัฒน์ไปแล้วจังเงินตัวกูอยู่วันเนี่ยพัฒน์ลุกพี่บ้านเนี่ยที่นี่สานาเรียร์จะมุลูแต่ที่บิดูลูรูก็บอกเลยจูเรนกาเวลุกพุ่งด้วยเนาะที่ไปโน้ตอะไรลุกไปเลยแล้วจันโอปมาในงานเนี่ยพัฒน์เด็กขาจารอเลยเว้มีมาในงานมาก็กูรู้อยู่กูเสียยอกาดิพี่บีสุรุษีเยี่ยยูต้องพิมพ์มือหาเทนเดอร์เราเหมือนพิมพ์มาบุจันโอ ที่ตลาดสุรศรีปีนี้เป็นลงงานในลูกเด็กสุบิเมเลเวจัดยาเรชินีเรียสุ่ยปีนี้เป็นลงงานลูกเด็กจะมาอีเนี่ยนิโนนี่เรลูกตาเรนับวิโรจันโอรุซาบิโลกาจานเนลิสต์ที่บอกเลยซาบิโลกามาอะไรนี่อะไรมาเลเวที่นั่นเราปีนี้เป็นลูกมียาบุสุเรตินีที่อาบาร์เลโอเคอะไรนี่มาตัดเชื่อจันโอทอปยาลูกาที่นับว่าสิสุยาเบกการ์โอที่เรนซารีมาที่วีรีมาอเมียพิโอนี่เลยแต่สำหรับบัฟลูรูฮามิวสุเล กูรู้เพียงสั้นอีกเพียงไม่เนี่ยตัวก็เก่งเช่นเนี่ยรู้ไอ้เช่นวิเอ็นดีเอสุเลยตัวนายเนี่ยมาเรียนรู้แต่ตัวก็เปลี่ยนเลยรู้ก็มันเลยช้อนี่อะไรสุดรู้ก่อนเนาะก็นี่เป็นเพียงเนี่ยเช่นเจ้ารู้เปลี่ยนเนี่ยกูสั่งจิ้มไปเพียงเลยดาริยาบลูจ้องกว่าช้าเลยรู้เสียเช่นเลยแต่ในปัจจุบันเนี่ยแต่ปัจจุบันว่าเลยสุดเลยขาจารอจันนรุปีนี้เช่นไปบ่เลยแล้วแต่ปีนี้เช่นไปสั่งยาอันนี้เนี่ยก็รู้ยอดคู่ทุกที่เพียงก
ဒီအထောက်ထားအခြေအနေတွေလိုအပ်ပါတယ်အချက်လက်သတင်းချက်လက်တွေအဲ့တော့အုတ်ချုပ်သူပိုင်းများအနေနဲ့ကြားတဲ့အခါကျတော့ဒီယောဂကင်းစင်ပြီလို့ပြောတဲ့အပိုင်းမှာတချို့စိတ်ပိုင်းတွေမှာကျွန်တော်တို့ပြည်သူလူထုရဲ့အထိတ်တန်ဖြစ်မှာကိုစိုးရင်လိုပဲလားဒါမှမဟုတ်လို့ရှိရင်အခြေအနေမှန်ကိုအရှိကိုရှိတိုင်းမပြောခြင်းတဲ့အတွက်ကြောင့်ပဲလားတော့မပြောနိုင်ပါဘူးအဲ့လိုအခြေအနေတွေကကျွန်တော်တို့ဒီတကယ
yoga shibare, so jabare. Tabeme de gay, change to guilu yoga mugu, didi dama, kinsin babi, lupiome so ye, the no kaba jamae, a poene, no di tesaya, who say yoga, gawe lung honey go tincho de poere, the so mea so she ye, the no a yanka yo biolo meao. No, the no sauntiare galari shibare, not kuwa, taquesanta muri, lupiro, teja ma, tinalo yavare, di ro, the cho, tobia muriha. ปัญญาရှင်ပိုင်းကရှုတော့ကြည့်မယ်ဆိုရှင်တော့တော်တော်လေးဒူလို့ဒူလို့တွေးစရာဖြစ်ပါတယ်ဟုတ်ကဲ့ခင်ဗျာအဲ့တော့အဲ့တော့လေအခုဆိုလို့ရှင်ကျွန်တော်တို့ဒီ2018ခုနှစ်ကလည်းအကုန်ပြီပေါ့လေအဲ့ဒီကြပိုင်းတွင်မှာအဲ့တော့ဟိုလွန်ခဲ့တဲ့နှစ်တည်းကတည်းကဘာမှပြည့်ရဲ့အကြမ်းပါရဲ့အခြေအနေကပို့ပြီးတော့ဗောနော်ကျွန်မရဲ့ဆောက်ရှောက်မှုပါဝင်လူလူတွေရဲ့အကြမ်းပါရဲ့အခြေအ
Cina si loga ma cina kere kala tshau ma, sanse cide kama, cina ru piangu mima nenga ma gu, cama i songshau mu ne patelu shi yin, yin yin nunga cama i songshau mu ni tari ne, yeku leshi poli ku pigere ni di poli cina ru nau chong pian cide kama, cama i ne pate biro, senda mimi lu, tija subu kaye ma re, teke. จำมาเองเนี่ยปัตตบีรอเส้นทางตรงนี้ลามเอสรู้สิเองอันนี้จะดีจันโรจำมาเองสองช่องมุ่งเด็ดเดี่ยวลู่อัจฉริยะกูพิบิยามาพิบาร์
တို့ ចမ်းမာရေးအစင်တန်းမြင်မာလာတယ်လို့မဆိုနိုင်ပါဘူး ဟုတ်ကဲ့ ကျေးဇူးအများကြီးတင်ပါတယ်